မေဂုမေရှာခွင့်ပြုရမှုပါဖေယအရှင်ဖေယကိုဖြစ်ချင်တဲ့အရာတစ်ခုကိုကောင်းမှုကုသိုလ်တစ်ခုလုပ်ပြီးဒီကောင်းမှုကုသိုလ်ကြောင့်ဒီလိုဖြစ်ချင်တာတွေဖြစ်ရပါစေလို့ဆုတောင်းခဲ့ပူပါရယ်ဖေယအခုတော့မလိုချင်တော့ပါဘူးဖေယအရင်ကဆုတောင်းထားတာလည်းမဖြစ်သေးပါဘူးဖေယမလိုချင်တော့တဲ့အတွက်အဲ့ဒီဆုတောင်းကိုဖြစ်မလာအောင်ဘလို့တားဆီးရပါမလဲဖေယလို့မေးထားပါရယ်ဖေယတားဆီးစရာမလိုဘူးလေမလိုချင်တော့မရတော့ဘူးပေါ့လေနော်ဟုတ်တယ်လူတယောက်ကဖေယဆုပန်တယ်လေဖះစုပန်ပြီးပြီသူပြန်ပြင်လို့မရဘူးလားဆိုတော့မပန်တော့ရင်ဘာမှဖြစ်ဘူးလေနော်မပန်တော့ရင်ဘာမှမဖြစ်တော့ဘူး तू ကလူတစ်ခုကလူတစ်ယောက်ကသူကစူတောင်းပြည့်တယ်မပြည့်ဘူးဆိုတာသူ့ရဲ့ကုသိုလ်ကောင်းမှုရဲ့တမ္မာဆန္ဒရဲ့အဲ့နှစ်ခုပေါင်းသွားတာ तू ကလေအဲ့တော့သူ့အနေနဲ့ဒီပုံမှာဆန္ဒမရှိတော့ဘူးဆိုရင်ဒီကုသိုလ်ကလမ်းကြောင်းပြန်ပြောင်းသွားတာပဲလေလမ်းကြောင်းပြောင်းသွားတာပဲဟိုဘွားတေးပြန်ခက်စရာတော့မလိုတော့ပါဘူးနော်ပြန်ခက်စရာမလိုသူ့ရဲ့တောင်းတမှုမရှိဥပမာအမျိုးသမီးတစ်ယောက်ကအမျိုးသားဖြစ်ချင်တယ်လေအဲ့ဆိုရင် तू ကုသိုလ်လုံတိုင်းလုံတိုင်းသူအမျိုးသားဖြစ်ရှင်တဲ့စိတ်နဲ့လောက်ရမယ်ဆူတောင်းရမယ်တခါတလေနဲ့တော့မရအောင်နော်ယောက်ျားဖြစ်ရှင်တဲ့စိတ်တခါလေးပေါ်လာတယ်ပြီးဆူတောင်းလိုက်တယ်နောက်တခါမတောင်းဖြစ်တော့ဘူးဆိုရင်မရအောင်နဲ့တော့မရအောင်ဒီအမျိုးသမီးဘဝကိုသူစိတ်ကုန်ပြီးတော့ယောက်ျားဖြစ်ရှင်တဲ့စိတ်အားကြီးစွာနဲ့ကုသိုလ်လုံတိုင်းလုံတိုင်းယောက်ျားဖြစ်ကိုပဲအမြဲတောင်းတနေတယ်ဆိုရင်သူ့ဆန္ဒအရင်အားကြီးနေတယ်သူ့ရဲ့ကုသိုလ်အားလုံးဒီ direction အနေနဲ့ဒီလမ်းကြောင်းဘက်ကိုရောက်သွားတာပေါ့နော်အဲ့တော့တခါတလေတော့ဒီဥတီချင်မရောက်နိုင်ဘူးပေါ့ဒါကြောင့်ခုနကမူလသူဆူတောင်းခဲ့တယ်နောက်ကျတော့အเจ้าမျိုးကြောင့်စုကိုမလိုချင်တော့ဘူးဆိုရင်လည်းမတောင်းတော့ရုံပဲလေမတောင်းတော့ရင်မပြည့်တော့ပါဘူးနော်